에다야, 두마가 진호 치대 묘비아에 들러와래도 수요유에 치대 진호의 나유르 창레베 피피안에 두마인 외마 생수 란산에 슈묘 겐웨 시래 아누비냐 묘데 난지랑에르 레베 시래 두마인 괴마 요야네 예투 타레 나롱 콩단뢰 시에 외가 변단니레 스가단 외외리류 레베 시에 두마인 괴마 미다네 린란니레 단신뢰 시에 요다무네 투셋 타레 기다뢰 레베 시에 သူမရင်ခွေမှာမြူတန်ရဲ့တိတိတလုံးရှိတယ်။ဟေရင်ဥယျာဉ်ထဲကဘန်းသီးပင်တွေလည်းပဲရှိတယ်။သူမရင်ခွေမှာမဟာဆန်နဲ့အပြုံးတွေရှိတယ်။အချစ်စင်နဲ့ရေထိုးထားတဲ့ကြပြာရနံ့တွေရှိတယ်။တစ္ဆာနဲ့စစ်ထားတဲ့နိယာမတွေလည်းပဲရှိတယ်။သူမရင်ခွေမှာအနေစားရှိတယ်ဒုက္ခရှိတယ်အနတ္တရှိတယ်35အပေါင်း45ညီမချင်း80ဆိုတဲ့ဂိင်္ဂနံတွေရဲ့မှတ်တမ်းမှတ်ရာတွေလည်းပဲရှိတယ်သူမရင်ခွေမှာဖျားရှိတယ်တရားရှိတယ်တန်ခါရှိတယ်ကျွန်တော်မောင်ဝင်နာမန္တလေးလည်းပဲရှိတယ်။သူမကဝေစီော်တွေပျော်တဲ့အင်းလေးကိုမျက်နှိုးတယ်။တောင်ချုံရိပ်အောက်ကတောင်ကြီးမြို့ပြကိုလည်းဖူးဖူးမှုတ်ထားတယ်။နောက်ပြီးသမိုင်းအစဉ်လာနဲ့လှသွေးကျွေနေတယ်။မောင်ဝင်နာမန္တလေးဆရာမဝနာမန္တလေးရေးသားထားတဲ့ကြပြဖြစ်ပါတယ်အဆုံးထိနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ